ထိုင်ဝမ်ကျွန်းဟောင်းပေကျင်းရဲ့သတိပေးချက်ကိုဖိဆန်ပြီးခွဲထွက်ရေးလူလာတဲ့သမတလောင်းလိုင်ကျင်းတီကိုရွေးကောက်တင်မြောက်ခဲ့တဲ့ရွေးကောက်ပွဲအပြီးမှာထိုင်ဝမ်ရဲ့ခွဲထွက်ရေးအတွက်ဘယ်လိုခြေလှမ်းမျိုးကိုမဆိုပြင်းထန်စွာအရေးယူသွားမယ်လို့တရုတ်ထိပ်တန်းတန်တမန်က January 14ရက်တနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်ထိုင်ဝမ်ရဲ့မဲဆန္ဒရှင်တွေဟာလိုင်ကျင်းတီကိုမဲမပေးဖို့ပေကျင်းရဲ့ထက်တလဲလဲတောင်းဆိုမှုတွေကိုရှုံချခဲ့တဲ့အတွက်တရုတ်အာဏာရကွန်မြူနစ်ပါတီကအန်ဒီရဲ့ရှိတဲ့ခွဲထွက်ရေးသမားအဖြစ်ရှုမြင်တဲ့အမျိုးသားကတတ်တောင့်တတ်တာပဲအောင်ပွဲခံနိုင်ခဲ့ပါတယ်ထိုင်ဝမ်ကို၎င်းရဲ့ပိုင်းတဲ့အဖြစ်သတ်မှတ်ထားပြီးပြန်လည်သိမ်းယူဖို့အစီအစဉ်ကိုဘယ်တော့မှစွန့်လွတ်ခြင်းမရှိတဲ့ပေကျင်းကတရုတ်နိုင်ငံရဲ့ပြန်လည်ပေါင်းစည်းရေးကိုလမ်းကြောင်းပြောင်းမှာမဟုတ်ကြောင်းလိုင်ကျင်းတီရဲ့အောင်ပွဲကိုတုံ့ပြန်ပြောဆိုခဲ့ပါတယ်ထိုင်ဝမ်ကျွန်းခွဲထွက်ရေးကိုကြံစီတဲ့ဘသူမဆိုတရုတ်နိုင်ငံရဲ့နယ်မြေကိုခွဲထုတ်ရန်ကြိုးပမ်းမှုဖြစ်ပြီးတမိုင်းနဲ့ဥပဒေ200စလုံးနဲ့ပြင်းထန်စွာအပြစ်ပေးခံရမယ်လို့ဝမ်ရေးကအီဂျစ်သမ္မတနဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်